ဒီနေ့ကျွန်တော်တို့ပြောမှာရှင်ကကျွန်စွာပါတယ်ဖီအိုဒီဘီစီစဉ်လေးကိုမေကန်ပြောင်စုမျိုးတော့ဝါရှင်တန်ဒီစီကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီ။ရောက်ကိုရီးယားခေါင်းဆောင်နဲ့မေလာတဲ့နောက်ဆုံးထားတွေ့ဆုံဆွေးနွေးဖို့သမ္မတဒေါ်နယ်ထရမ့်ကလက်ခံလိုက်တဲ့ပေါ်သတင်းနဲ့ကြိုးစုံမှုတွေရှိနေပါတယ်။အမေရိကန်ပြည်ထောင်စုကိုတင်သွင်းတဲ့တမ်မနီနဲ့အလူမီနီယံတပ်တူတွေပေါ
င် ICC ကရေးယူနိုင်အောင်ကုလလူအခွင့်အရေးကော်မရှင်နာမင်းကြီးကတိုက်တွန်းလိုက်ပါတယ်ခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်မြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်အစီအစဉ်အဆုံးသတ်ရေးမြောက်ကိုရီးယားခေါင်းဆောင်နဲ့မေလထဲမှာနောက်ဆုံးထားတွေ့ဆုံဆွေးနွေးဖို့အမေရိကန်သမ္မတဒေါ်နယ်ထရမ့်လက်ခံလိုက်တဲ့အပေါ်သတင်းရကြိုဆိုတာတွေတန်လျက်အမြင်တွေလည်းထွက်ပေါ်လာနေပါတယ်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းနဲ့တွေ့ဆုံဖို့အမေရိကန်သမ္မတထရမ့်ကလက်ခံလိုက်တဲ့သတင်းကိုတော့ပြီးခဲ့တဲ့သတင်းပတ်ချင်းမြောက်ကိုရီးယားခေါင်းဆောင်နဲ့တွေ့ဆုံခဲ့ရတဲ့နဲ့ပတ်သက်လို့အမေရိကန်သမ္မတအမျိုးသားလုံခြုံရေးအကြံပေး HR Mike Master အပါအဝင်အင်ပြီးတော့အရာရှိတွေကိုရှင်းလင်းတင်ပြဖို့ Washington DC ကိုရောက်နေတဲ့တောင်ကိုရီးယားအမျိုးသားလုံခြုံရေးဌာနအကြီးအကဲချုံယူယုံကမနေ့နောက်ပိုင်းကပဲကြေညာခဲ့ပါတယ်။တင်ပြချက်တွေကိုသမ္မတထရမ့်အနေနဲ့ကျေနပ်မှုရှိခဲ့ပြီးတော့နျူကလ িয়ার အပိတိုင်ကင်းရှင်းရေးမေးလာတဲ့နောက်ဆုံးထားပြီးတွေ့ဆုံဖို့ကိုလည်းလက်ခံတဲ့အကြောင်းမြောက်ကိုရီးယားခေါင်းဆောင်နဲ့နှုတ်ရဖိတ်ကြားချက်ကိုအမေရိကန်သမ္မတထံကိုသတင်းစကားပားခဲ့တဲ့တောင်ကိုရီးယားအမျိုးသားလုံခြုံရေးဌာနအကြီးအကဲကပြောဆိုခဲ့ပါတယ်။မြောက်ကိုရီးယားအနေနဲ့နျူကလ িয়ার လက်နက်ကင်းရှင်းရေးဆွေးနွေးညှိနှိုင်းဖို့နဲ့ဆွေးနွေးနေချိန်မှာနျူကလ িয়ার နဲ့မစ်ဆိုင်းလုံဆက်သက်မှုတွေဆိုင်းငံ့ထားဖို့ဆန္ဒရှိတဲ့အကြောင်းမြောက်ကိုရီးယားခေါင်းဆောင်နဲ့တင်းတန်နေတဲ့ကတွေ့ဆုံခဲ့တဲ့တောင်ကိုရီးယားတန်ကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ချုံဥယုံကပြောဆိုထားပါတယ်။မြေကန်သမ္မတဒေါ်နယ်ထရမ့်ကမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအွန်းနဲ့တွေ့ဆုံပြီးတော့နျူကလ িয়ার လက်နက်ကင်းစင်ရေးဆွေးနွေးမယ့်အရေးကိုတရုတ်နဲ့တောင်ကိုရီးယားနိုင်ငံတို့ကကြိုဆိုလိုက်ကြပါတယ်။ဒီခေါင်းဆောင်နှစ်ယောက်တို့မေလမှာတွေ့ဆုံမယ်လို့မှန်းထားတဲ့ဆွေးနွေးပွဲကနေပြီးတော့ကိုရီးယားကျွန်းဆွေကနျူကလ িয়ার အရေးအဖြစ်ထွက်စေမယ့်လမ်းကြောင်းမှန်ကိုဦးတည်နေတဲ့ပုံရတဲ့အကြောင်းတရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရလူခန်းကဒီကနေ့ပုံမှန်အစည်းအဝေးတွင်ပြောဆိုသွားပါတယ်။ကိုရီးယားကျွန်းဆွေငြိမ်းချမ်းရေးကိုအထောက်အကူပြုမဲ့အမေရိကန်မြောက်ကိုရီးယားထိပ်သီးအစည်းအဝေးဟာသမိုင်းမှတ်တမ်းဖြစ်လာမယ့်အကြောင်းတောင်ကိုရီးယားသမ္မတမွန်ဂျေအင်းကတော့ဒီကနေ့မှကျင်းပတဲ့သတင်းစာရှင်းလင်းပွဲတွင်ပြောဆိုသွားပါတယ်။ဒီတွေးဆောင်မှုကြောင့်ကိုရီးယားကျွန်းဆွယ်နျူကလ িয়ার လုံးဝကင်းစင်ရေးလမ်းကြောင်းပေါ်ကိုအခုနောက်ဆုံးတော့ရောက်လာနိုင်တော့မယ့်အကြောင်းသမ္မတမွန်ဂျေအင်းရဲ့ကြေညာချက်မှာဖော်ပြထားပါတယ်။မြောက်ကိုရီးယားခေါင်းဆောင်ကင်ကနေပြီးတော့အမေရိကန်သမ္မတဒေါ်နယ်ထရမ့်ရဲ့တွေးဆောင်မှုကမ်းလှမ်းချက်ကိုထရမ့်ကနေပြီးတော့တုံ့ပြန်လိုက်ပြီးတော့မေးလာမှတွေ့မယ်လို့အကြောင်းပြန်ခဲ့တဲ့အကြောင်းတောင်ကိုရီးယားအမျိုးသားလုံခြုံရေးကြီးကဲကကြားသားမင်းတို့ကကြေညာခဲ့ပါတယ်။မြေကပြောင်းစုကိုတင်သွင်းတဲ့တမရီအပေါ်အခု25ရာခိုင်နှုန်းနဲ့အလူမီနီယံတွေပေါ်10ရာခိုင်နှုန်းကောက်ခံမဲ့ကြေညာချက်ကိုတမတ်ထရမ့်ကကြားသာပြည်တွေတုန်းကလက်မှတ်ရေးထိုးလိုက်ပါတယ်။အစ်စ်သတ်မှတ်လိုက်တဲ့သွင်းကုန်ခွန်တွေကိုလာမယ့်25ရက်ကစပြီးတော့ကောက်ခံတော့မှာပါ။အခုလိုသွင်းကုန်ခွန်တွေတိုးမြင့်သတ်မှတ်လိုက်လို့ရှိရင်ကုန်သွယ်ရေးစစ်ပွဲတွေဖြစ်လာမှာကိုစိုးရိမ်မှုတွေရှိနေတဲ့ကြားကပဲတမတ်ထရမ့်ကအမေရိကန်ပြည်အောင်စုတဲကိုတမန်နီနဲ့အလူမီနီယံတွေလှည့်ပြီးဝင်နေတာဟာနိုင်ငံကိုနစ်နာစေတဲ့လုပ်ရဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။နိုင်ငံသားကထုတ်လုပ်နေသူတွေအနေနဲ့သွင်းကုန်ခွန်တွေမပေးချင်တော့စစ်ရုံတွေကိုအမေရိကန်ပြည်အောင်စုမှလာဖွင့်ဖို့လည်းအကြံပေးခဲ့ပါတယ်။အမေရိကန်လက်တော်အမတ်တွေတပ်တွေလုပ်ငန်းကအချို့အကြီးကဲတွေနဲ့နိုင်ငံသားအစိုးရတွေရဲ့ကြေကြေလောင်လောင်တောင်းဆိုမှုတွေကြောင့်ကနေဒါနဲ့မက္ဆီကိုနိုင်ငံတွေကတော့အထူးအခွန်ကင်းလွတ်ခွင့်တွေပေးထားပါတယ်။မြောက်အမေရိကန်နိုင်ငံများလွတ်လပ်စွာကုန်သွယ်သဘောတူညီချက် NAFTA အတွက်ညှိနှိုင်းနေခြင်းတွေဒီနိုင်ငံကိုအချိန်ကတည်းကမရှိအခွန်ကင်းလွတ်ခွင့်ပေးထားမှလည်းဖြစ်ပါတယ်။ရုရှားဘက်ကသူ့ရဲ့တိုက်ချင်းပစ်စစ်လက်နက်တွေနဲ့အမေရိကန်နဲ့မဟာမိတ်တွေကိုချင်းချောက်လာနိုင်တဲ့အပေါ်ကာကွယ်ရာရှိဘက်ကစိုးရိမ်မှုတွေတိုးလာနေပါတယ်။ရုရှားနိုင်ငံရဲ့တပ်အင်အားကိုအစ်မြင့်ခင်မင်းစနစ်တွေတက်ဆင်လာတာဟာအမေရိကန်နဲ့ဥရောပတပ်ဖွဲ့တွေအတွက်အငြင်းရှိတဲ့အခြေအနေဘက်ကိုရောက်ရှိလာစေပါတယ်။မြေကပြောင်စုရဲ့ကာကွယ်စနစ်တွေအသုံးမချဖြစ်သွားအောင်လို့တိုက်ခိုက်ဖို့ပုံစံထုတ်ထားတဲ့စနစ်လေးမျိုးရရှိထားတယ်လို့ရုရှားသမ္မတဗလာဒီမီယာပူတင်ကပြောဆိုလိုက်တဲ့အတွက်ဒီသတင်းပတ်အတွင်းရုရှားရဲ့နျူကလ িয়ার လက်နက်တပ်တွေအပေါ်အများကနေအာရုံစိုက်လာကြပါတယ်။ရုရှားနိုင်ငံကလည်းအခုနောက်ဆုံးလှုပ်လာတဲ့ပုံစံအတိုင်းလက်နက်တပ်တွေကိုထုတ်ပြတဲ့အနေနဲ့ယူကရိန်းနဲ့ဆီးရီးယားမှာစံတပ်အသုံးပြုမှုတွေကိုအမေရိကန်နဲ့ဥရောပကတာဝန်ရှိသူတွေထပ်တူစိုးရိမ်နေကြတာဖြစ်ပါတယ်။စစ်အေးကာလနောက်ပိုင်းကပြီးတော့ချီကလာနောက်ပိုင်းကစပြီးမတွေ့မမြင်ဘူးတဲ့အဆင့်မျိုးနဲ့ရုရှားစစ်တပ်ကနေစက်တိုက်ဆိုသလိုခင်မီနီးစနစ်တွေအသုံးပြုလာတဲ့အတွက်အမေရိကန်ဘက်ကငြင်းချရေးကလွန်ရင်တခြားရွေးစရာဘာမှမရှိဘူးလို့ဥရောပကအမေရိကန်တပ်ဖွဲ့တပ်မှုဗိုလ်ချုပ်ကြီးကတ်တစ်စကာပါရိုတူကအမေရိကန်သတ်တော်ကိုကြားသာပေးနေတယ်လို့ကသတိပေးတင်ပြခဲ့ပါတယ်
ဒီကိစ္စဒီကတချို့ပြန်ပြစ်ခါရဲ့အတွင်းရိုဟင်ဂျာရဲ့ပေါ်ကျူးလွန်ခဲ့တဲ့ရှာဇဝဲမှုရဲ့အတွက်နိုင်ငံတကာရှာဇဝဲပြစ်မှုဆိုင်ရာခုံရုံး We need to continue to insist that there be referrals to the ICC. We need to continue to insist this on the setting up of ICC. ဒီခိုင်ပြည်နယ်မြောက်ပိုင်းမှာပြည်ခရက်နှင့်ဩဂတ်စ်လ9ရက်နေ့ကလုံခြုံရေးကင်းစခန်းတွေကိုစီးနင်းတိုက်ခိုက်ခဲ့တဲ့ လူခွင့်ဆိုင်ရာမဟာမင်းကြီးကတော့ရခိုင်ပြည်နယ်ကလူခွင့်ချိုးဖောက်မှုတွေဟာလူမျိုးတုံးတက်ဖြတ်မှုအထိဖြစ်နိုင်တဲ့လက္ခဏာတွေတွေ့ရတဲ့အကြောင်းဆွဆွဲခဲ့ပါတယ်။မနေ့တုန်းကလူခွင့်ရေးကောင်စီနှစ်သက်လေစီဝေးမှာရဲ့အစိုးရအဖွဲ့ရုံးဝန်ကြီးဦးတောင်ထွန်းကလူမျိုးတုံးတက်ဖြတ်မှုဆွဆွဲချက်တွေအတွက်ရှင်းလင်းပြသတဲ့ထောက်ထားတွေထုတ်ဖော်ပြသဖို့တုံ့ပြန်ပြောဆိုသွားခဲ့ပါ
Boyne, PhD Delta Boye, Dra, Toya Pinya, then I may, and more you Nale Musa Jomago, Dignian, or Dakado, Wisa Kamamaja Bagari, Nima Nanga, Pinya, Winji Tanane, Pasi, Nima America, Lumu Pesiro, Jagani Bio, Nale Musa Jolla, Lama Yetuwe Canago, Pinya Winji, Delta, New Dainine, Pasi Puega, Musa, New Jayamu, Elisa, Fanido, Pin, Nima Nanga, Saya Make at the Maji, Scum Masiane, Pinya Winji Tanaka Yashiwe, Yango Dakadoga, Pamokari, Bate of Ketavari. မြန်မာနိုင်ငံကထူးချွန်တဲ့ကျောင်းသားတွေကိုရွေးချယ်ပြီးတော့အုပ်ချုပ်ရေးစီးပွားရေးစာနယ်ဝန်ကြီးကိုစားဒီဂရီမှာနားလည်မှုစာချုပ်လာကိုလက်မှတ်ရေးထိုးလိုက်တဲ့ပညာရေးဝန်ကြီးဌာနရာရင်ညွှန်ကြားရေးမှူးချုပ်ဒေါက်တာဆိုင်းကျော်နိုင်ဦးကပြောဆိုလိုက်ပါတယ်။နားလည်မှုစာချုပ်လာလက်မှတ်ရေးထိုးပြီးပြီဆိုပေမဲ့လည်းပညာသင်ဆက်လက်ရေးအတွက်အသေးစိတ်ချက်လက်တွေထပ်မံဆွေးနွေးဖို့ကြံနေတဲ့အ
တက္ကသိုလ်တွေမှာပညာသင်ကြားခွင့်ရကြမှာလည်းဖြစ်ပါတယ်ရုရှားနှစ်ဖက်သူရှိုးဟောင်းတယောက်နဲ့သူသမီးဖြစ်သူတို့အပေါ်ဓာတုအစိတ်နဲ့တိုက်ခိုက်ခဲ့တဲ့ဖြစ်ရမှာရုရှားဘက်ကနေတာဝန်ရှိတဲ့အကြောင်းစုံစမ်းသိရှိပြီးဆိုရင်တော့တင့်တော်တို့လိုတုံ့ပြန်ဆောင်ရွက်သွားမယ့်အကြောင်းပြည်ထောင်ဝန်ကြီးချုပ်ထရီဆာမေကပြောဆိုလိုက်ပါတယ်အကောင်ဆုံးတက်တွေပဲရပြီးတော့အရေးယူဆောင်ရွက်ဖို့အချိန်ရောက်ရင်အစိုးရဘက်ကတင့်တော်တို့လိုလောက်ကိုင်းသွားမှာဖြစ်တဲ့အပြင်စုံစမ်းစစ်ဆေးမှုတွေဆက်လုပ်ဖို့ရဲတပ်ဖွဲ့ကိုအချိန်ပေးရမယ်လို့လည်း ITV ရုပ်မြင်သံကြားကနေတစ်ဆင့်ဝန်ကြီးချုပ်မေကကြာတာပေးတဲ့ငွေကပြောဆိုလိုက်ပါတယ်ရုရှားနှစ်ဖက်တရှိုဟောင်းတယောက်ကိုအာယုံကြောထိခိုက်စေတဲ့ဓာတုအစိတ်နဲ့တိုက်ခိုက်ခဲ့မှုကျူးလွန်သူတယောက်ယောက်ကိုစုံစမ်းသိရှိပြီးဆိုရင်တော့အရေးယူလုံဆောင်ဖို့တာဝန်ရှိသူတွေမှအစီအစဉ်တစ်ခုခုရှိမှဖြစ်တဲ့အကြောင်းဗြိတိရှ်ပြည်ထရေးဝန်ကြီး Amber Rudd ကလွှတ်တော်ဟောကြားတာပြင်းလုံကပြောဆိုလိုက်ပါတယ်။ Selfbury မြို့ဈေးဝယ်စင်တာအနီးမှာတိုက်ခိုက်ခဲ့တဲ့ဒီအာယုံကြောထိခိုက်စေတဲ့အစိတ်ကြောင့်လူပေါင်း21ယောက်တို့အနာမကျန်ဖြစ်သွားခဲ့တယ်လို့အရေးယူရှိသူကဗြိတိန် Sky သတင်းဌာနကိုပြောပါတယ်။အစိတ်တန်ကြောင့်ရုရှားတချို့ဟောင်းစာကီစကီပယ်နဲ့တမိဖြစ်သူယူလီယာတို့အပြင်သူတို့နှစ်ယောက်မေးမောနေချိန်မှာပဲပထမဆုံးလာရောက်ကူညီပေးတဲ့ဗြိတိရှ်အရေးယာရှိနစ်ဘေလီတို့ကိုစေယုံတင်ထားရဆဲဖြစ်ပါတယ်အာဖဂန်နစ္စတန်နိုင်ငံအရှေ့မြောက်ဘက်ဒေသမှာအာယုံမတက်ခင်အချိန်မှာပဲတာလီဘန်တွေရဲ့စီးနှစ်တိုက်ခိုက်မှုတစ်ခုအတွင်းအစိုးရလုံခြုံရေးတပ်ဖွဲ့ဝင်18ယောက်ထံမှနေသေဆုံးပြီးတော့အများပြားဒဏ်ရာရရှိသွားပါတယ်ကအာဖဂန်စစ်အခြေစိုက်စခန်းတစ်ခုကိုတပုံတွေစီးနှင်းတိုက်ခိုက်ရမှာတိုက်ပွဲတွေဖြစ်ခဲ့တာပါတာလီဘန်အဖွဲ့ကတက်နီတော်လို့အမည်ပေးထားတဲ့အထူးတပ်ဖွဲ့ဝင်တွေအများပြားပါဝင်တဲ့တိုက်ခိုက်သူတွေဟာစစ်စခန်းနဲ့အနီးအနားကလွန်ကျွေးကင်းစခန်းတွေကိုလက်တပြက်စီးနှင်းတိုက်ခိုက်ခဲ့တာဖြစ်တဲ့အကြောင်းခံအုပ်ချုပ်ရေးမှူးမိုဟာမက်အိုမာက VOA ကိုပြောပါတယ်တေဆုံးသူတွေထဲမှာအာဖဂန်စစ်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေပါဝင်ကြောင်းလည်းအတည်ပြုခဲ့ပါတယ်တာလီဘန်ပြောခွင့်ရသူကတော့ဒီစစ်စခန်းနဲ့ကင်းစခန်း12ခုကိုတပ်ဖွဲ့ဝင်တွေဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့ပြီးတော့အာဖဂန်တပ်ဖွဲ့ဝင်30နီးပါးတိုက်ဆုံကြောင်းကြေညာခဲ့ပါတယ်။ထိခိုက်သေးဆုံးမှုတွေနဲ့ပတ်သက်လို့တပုံတွေဘက်ကနေပြီးတော့ထုတ်ပြန်ချက်တွေဟာမကြာခဏပုံများလေရှိတတ်ပါတယ်။
The chain name, Gabu Mudo, Luamia Piasuinia, Mita Tonyola, Mita Tonyala, Oguama, a dig and bonquet the Maria that can move down. Luguel terminate the son Pio, Sashi of the Ayaga, it's down. Be able to turn up your way and up your soke body. People are still being killed, still being raped. Farmers have had their fields. We've often heard many accusations that there is. Clearly, there has to be For example, there is no distribution allowed by UN humanitarian agencies to the Rohingya inside Myanmar. Tracy and Koyu Kanya, Damamu, Tapia Kanyavare, Siri, Michu Kanyavare,
ဒါပြင်ပိတ်လောင်ထားတဲ့လူမျိုးပုံစံမျိုးရှိနေပါတယ်လူတွေဟာသူတို့ကြေးရွာတွေတချို့ဖြစ်ရတယ်မှာဆိုအိမ်င်းကနေတောင်အပြင်ထွက်ခွင့်မရတာကြောင့်သူတို့အစားအစာအတွက်ဝင်ငွေရဖို့ဘလို့အလုပ်မျိုးမှလုပ်ခွင့်မရကြပါဘူးဒါကြောင့်လေလူတွေကိုထွက်ပြေးအောင်လုပ်တယ်လို့ဖြစ်နေပြီးကျွန်တော်တို့အခေါ်အားဖြင့်ဒါဟာငတ်မို့ခေါင်းပါအောင်အတင်းအဓမ္မလုပ်တာဖြစ်ပြီးတော့လူသားစုအပေါ်ကျူးလွန်တဲ့ရာဇဝတ်မှုမြောက်ပါတယ်နိုင်ငံရင်းကြံနေသေးတဲ့ရိုဟင်ညာတွေအဲ့လိုအခြေအနေနဲ့ရင်ဆိုင်နေရတယ်လို့ထွက်ပြေးသွားတဲ့ဒုက္ခတွေသူတို့နေအိမ်တွေစီပြန်နိုင်ဖို့အခြေအနေမျိုးလဲလက်ရှိမှာမရှိသေးဘူးလို့မစ္စတာဂီလ်မူကဆိုပါတယ်ဒီအတွက်လှုပ်ဖို့လူတယ်လို့သူမြင်တာကတော့ clearly there has to be sustained international pressure on the government of Myanmar ရှင်းတာကတော့မြန်မာလူမျိုးရေးတပ်ဖွဲ့တွေအနေနဲ့သူတို့လုံနေတဲ့လုံရက်တွေကိုမလုံအောင်တားဆီးဖို့မြန်မာအစိုးရကိုနိုင်ငံတကာကအခိုင်အမာဆက်ပြီးတော့ဖိအားပေးရပါမယ်ဒါပြင်ဒုက္ခသည်တွေအိမ်ပြန်နေအောင်အပြောနဲ့မဟုတ်ပဲတကယ်ကိုစစ်မှန်တဲ့အခြေအနေမျိုးတွေဖန်တီးပေးရပါမယ်လူ့အခွင့်အရေးချိုးဖောက်မှုကျူးလွန်ထားသူတွေသူတို့လုံရက်ကိုသူတို့ကိုယ်တိုင်တာဝန်ယူစီဖို့အတွက်ကတော့လူ့အခွင့်အရေးကောင်စီကဖွဲ့စည်းပေးထားတဲ့အချက်အလက်ရှာဖွေစုဆောင်းရေးအဖွဲ့အပြင်စီးရီးယားနိုင်ငံနဲ့ပတ်သက်ပြီးတော့ကုလသမဂ္ဂထူးထူးညီလာခံကလုပ်ခဲ့တဲ့လူမျိုးမြန်မာနိုင်ငံအတွက်လည်းလုပ်ဖို့မစ္စတာဂီလ်မိုကလိုလားပါတယ်independent international investigative mission that was set up ကျွန်တော်ပြောတာကစီးရီးယားမှာဘသူတွေကဘလို့ကျူးလွန်ခဲ့တယ်ဆိုတာကိုစုံစမ်းပြီးတတိပုဂ္ဂလကျူးလွန်သူတွေတကယ်တမ်းတာဝန်ခံမှုရှိလာစေဖို့အထွေထွေညီလာခံကဖွဲ့စည်းပေးခဲ့တဲ့ IIIM လို့ခေါ်တဲ့တီးခြားလွတ်လပ်တဲ့နိုင်ငံတကာစုံစမ်းစစ်ဆေးရေးအဖွဲ့မျိုးဖြစ်ပါတယ်မြန်မာနိုင်ငံအတွက်လည်းအဲ့ဒီလိုအလားတူအဖွဲ့မျိုးကျွန်တော်တို့လိုအပ်ပါတယ်ဒါပြင်လက်ရှိရခိုင်ရေးနဲ့ပတ်သက်ရင်အထူးရောက်ဆုံးဖိအားပေးနိုင်တာကကုလသမဂ္ဂလူမျိုးရေးကောင်စီပဲဖြစ်ပြီးတော့လူမျိုးရေးကောင်စီကနေလှုပ်ဆောင်ဖို့သူမျှော်လင့်တာကတော့ we would like the security council to send a very clear message လူမျိုးစုလိုက်ရှင်းလင်းဖယ်ရှားမှုကိုရပ်ပြရမယ်ဒုက္ခသည်တွေကိုအိမ်ပြန်ခွင့်ပြုရမယ်ကြီးမားတဲ့ရာဇဝတ်မှုကျူးလွန်ထားသူတွေကိုအရေးယူနိုင်မဲ့လုပ်ငန်းတစ်ခုကိုချက်မှတ်ရမယ်ဆိုတာကိုလူမျိုးရေးကောင်စီကမြန်မာအစိုးရကိုရှင်းလင်းပြတ်သားစွာပြောဆိုတာကိုကျွန်တော်တို့ဖြစ်စေချင်ပါတယ်ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာရောက်နေတဲ့နိုင်ငံတော်လူမျိုးရေးဆိုင်ရာဂျန်ဘေးပို့ကိုဦးတောင်ထွန်းကတော့မြန်မာနိုင်ငံမှာလူမျိုးစုနဲ့ရှင်လင်းဖယ်ရှားမှုဒါမှမဟုတ်လူမျိုးတုံးတက်ဖြတ်မှုရှိတယ်ဆိုတဲ့ဆွဆွဲချက်တွေမကြာခဏကြားရကြောင်းအရင်ကပြောခဲ့ဘူးသလိုပဲထပ်ပြောရရင်ဒါဟာအစိုးရမူဝါဒမဟုတ်ဘူးဆိုတာအာမခံပြောနိုင်ကြောင်းဆွဆွဲချက်တွေရှိနေပေမဲ့လည်းတိတာရှင်လင်းတဲ့အထောက်အထားတွေ့ကျင်တဲ့အကြောင်းသတင်းတော့တွေကိုကြာတာပေးနေကပဲပြောခဲ့ပါတယ်ခင်ဗျာအမျိုးသမီးတွေဟာအမျိုးသားတွေနေတူစွမ်းဆောင်ရည်ရှိကြပြီမဲ့လေခွဲခြားဆက်ဆံမှုတွေမြန်မာနိုင်ငံမှာရှိနေစေဖြစ်တယ်လို့မနေ့တုန်းကရန်ကုန်မြို့မှာကျင်းပတဲ့နိုင်ငံတကာအမျိုးသမီးများနဲ့အခမ်းအနားမှာပါဝင်ဟောပြောခဲ့ကြသူတွေကပြောဆိုထားပါတယ်။ BBC ဆိုင်ရာအမျိုးသမီးများနဲ့အခမ်းအနားတွေကိုနေပြည်တော်နဲ့ရန်ကုန်မြို့အပြင်မြန်မာနိုင်ငံနေရာတော်တော်များများမှာကျင်းပခဲ့တဲ့အကြောင်း VOA တင်တဲ့တော့ကိုစောထက်ကတင်ဆက်ထားပါတယ်။နိုင်ငံတကာမျိုးသမီးများ၏ခန္ဓာကိုယ်မြန်မာနိုင်ငံအနှံ့မှပြုလုပ်ခဲ့တာမှာ NLD မျိုးသားဒီမိုကရေစီဖွဲ့ချုပ်ဦးဆောင်ကျင်းပရဲ့နေပြည်တော်ခန္ဓာကိုယ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဂျောင်ဆန်းစုကြည်တက်ရောက်မေးခွန်းပြောကြားတာမှာအမျိုးသမီးခွင့်ရပုံမရရှိလာခြင်းဖြင့်နိုင်ငံတကာနိုင်ငံရဲ့လူခွင့်ရစံချိန်စံနှုန်းများမြန်မာလာမှာဖြစ်သလိုမျိုးသမီးတို့ရဲ့စွမ်းမကားကိုပုံမတုံးချနိုင်တဲ့အတွက်စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုလည်းအထောက်အကူဖြစ်စေမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ရန်ကုန်မြို့တခင်မြပန်းချီမှာကျင်းပရဲ့အခမ်းအနားမှာတက်ရောက်ဟောပြောခဲ့တဲ့စာရေးဆရာမဒေါက်တာတန်မြင့်အောင်ကတော့အမျိုးသမီးတို့ကိုပံ့ပိုးကူညီဖို့အတွက်အစိုးရကမြန်မာနိုင်ငံအမျိုးသမီးရေးအဖွဲ့ချုပ်ကိုဖွဲ့စည်းထားသလိုတခြားအမျိုးသမီးအခွင့်အရေးတွေကိုစောင့်ရပေးနေတဲ့ NGO အဖွဲ့အစည်းတွေပါရှိနေပြီဖြစ်ကြောင်းပြောကြားခဲ့ပါတယ်ဒီအမျိုးသမီးတွေရဲ့အခွင့်အရေးကိုကာကွယ်ဖို့ကာကွယ်ဆောင်ရှက်ဖို့ကိုအမျိုးသမီးအဖွဲ့တွေက network လုပ်ပြီးတော့မှအကုန်လုံးကတယောက်နဲ့တယောက်ချိတ်ဆက်ပြီးတော့မှရွာရွာထဲမှာရှိတဲ့အမျိုးသမီးတွေကျောင်းမှာရှိတဲ့အမျိုးသမီးတွေဒီမိန်းကလေးတို့ပေါ့နော်အချင်းငယ်လက်အရွယ်သုံးပါပေါ့အားလုံးဟာမိန်းကလေးတွေနဲ့ပတ်သက်လာရင်ဘယ်ဟာကဖြစ်ငါတို့အပေါ်မှာအနိုင်ကျင့်တာဘယ်ဟာကဖြစ်တို့အခွင့်အရေးကိုလာပြီးတော့ချုပ်ဖောက်နေတာနော်ဘယ်ဟာကဖြစ်ဒါအမျိုးသမီးတွေကိုတံပိုးနှိမ့်ကြအောင်လုပ်နေတာဆိုတာမျိုးကိုသိနိုင်တဲ့ကိုယ်ပိုင်ဉာဏ်မျိုးဝေးပြရမယ်ကျွန်မတို့တခင်မြပန်းညမှာကျမရဲ့အခမ်းအနားမှာတက်ရောက်စကားပြောခဲ့တဲ့နောက်ထပ်စာရေးဆရာညီပူလေးကတော့အမျိုးသမီးတွေပေါ်ခွဲခြားဆက်ဆံခြင်းမပြုသင့်တော့ကြောင်းပြောပါတယ်သူများနဲ့နှိုင်းရှင်တော့ကျွန်တော်တို့ဗမာနိုင်ငံအမျိုးသမီးတွေကဆွေးကျဆက်ဆံမှုနေပါတယ်ဒါပေမဲ့တချို့ဖျားကတော့တစ်ခါဒီနေရာနဲ့ကြော်ပြီးမကတော့အောင်ဆိုတာမျိုးရှိပါသေးတယ်အမျိုးသမီးကရှုံးညံ့နေနေနဲ့ဆွေးကျဆက်ဆံမှုအဲ့လိုကန့်လာတယ်ရတော့ဗမာပြည်မှာရှိနေပါသေးတယ်ဒါတချို့ကတော့
ဝင်လင်းလာပါပြီဖျားရှစ်ခုတဲ့နေရာမှာအဲနီနီကကဖူးညော့ကတော့လို့ရပါတယ်အဲဒါမျိုးလေးတွေတော့ကြံပါသေးတယ်ဒါပေမဲ့ကျွန်တော်ထင်တယ်ဖြည်းဖြည်းချင်းတဖြည်းဖြည်းချင်းတော့ကိုဟာချက်နေတော့မှာခွဲကြဆက်ဆက်နဲ့နေတော့မှာခွဲကြဆက်ဆက်နဲ့နေတဲ့စီဥတီနေအောင်မြန်မြန်ရောက်အောင်မျိုးသူခွင့်ဆောင်ရွက်နေတဲ့လူတွေကစူးစမ်းနေကြပါတယ်ရန်ကုန်မြို့မှာကျင်းပရဲ့အပြည်ပြည်ဆိုင်ရာအမျိုးသမီးများလေးကိုတက်ရောက်လာတဲ့ Smile Education and Diploma Foundation ကချောနေတဲ့လင်းကလည်းအမျိုးသမီးတွေခွဲခြားဆက်ဆံခံရတဲ့အခြေအနေတွေကိုအခုလိုပြောပြခဲ့ပါတယ်ဒီပါရေပေါ့နော်ရှေးရိုးဆိုင်မိပါရေဒီကောင်မလေးရအခြေရောက်သွားပြီဆိုလို့ရှိရင်ဒီကောင်မလေးကိုအိမ်တော်ပြုလိုက်ဒီအဲ့လိုမျိုးနဲ့တို့ရဲ့စိတ်ဓာတ်တွေကလည်းဒီမှာပဲနှိမ့်မြုပ်သွားပြီးတော့တို့သားသမီးတို့လည်းတို့ဘာမှမတင်ပေးနိုင်တော့နောက်ပိုင်းမျိုးဆက်တွေမှာလည်းအဲ့လိုမျိုးဖြစ်လာပြီးတော့တခုခုဆိုကြောက်နေမှရှက်နေမှပေါ့နော်ကိုလွတ်လွတ်လပ်လပ်သွားလို့ရဆိုတာလွတ်လွတ်လပ်တင်လို့ရဆိုတာလည်းဘာမှမသိတော့ပြည်ပဆိုင်ရာအမျိုးသမီးများတွေအခမ်းအနားမှာနာမည်ကြီးစာရေးဆရာတွေအမျိုးသမီးအခွင့်အရေးတက်ကြွလှုပ်ရှားဆောင်ရွက်သူတွေတက်ရောက်ဟောပြောခဲ့သလိုငညာရေးတည်တန့်ရှင်ကိုမွန်းအောင်ကလည်းတည်တန့်ရှင်များနဲ့ပြောပြခဲ့ပါတယ်ABB နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်းမြန်မာနိုင်ငံကလည်း BB ဆိုင်ရာမြို့သူမိများနေအထိမ်းအမှတ်အဖြစ်နဲ့နိုင်ငံရေးအကြောင်းမြန်မာနိုင်ငံအကျဉ်းအောင်တည်တည်မှာဖန်ဆီထိန်းသိမ်းခံကြရတဲ့မြို့သူမိတွေရဲ့အတွေ့အကြုံတွေအကြောင်းစူးစီးထားတဲ့အစီရင်ခံစာတစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်လာမယ့်သတင်းပတ်ကုန်ပိုင်းမှာလည်းပြည်ပဆိုင်ရာအမျိုးသမီးများနေ့ကိုမြန်မာနိုင်ငံအတွင်းမှာဆက်လက်ကျင်းပကြမယ့်အစီအစဉ်တွေလည်းရှိနေပါတယ်ခင်ဗျာ VOA TV သတင်းတော်အစီအစဉ်ကိုဆက်ပြီးထုတ်လွှင့်ပေးနေပါတယ်အခုဆက်လက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေကမြန်မာနိုင်ငံဆက်ရဆောင်းပါးတချို့ကိုတော့မဲအင်ဂျင်နီယာကပြောပြပေးပါလိမ့်မယ်မင်္ဂလာပါရှင်ကမ္ဘာသတင်းတွေမှာဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတွေကိုမူရင်းအပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါတယ်ကျမအင်ဂျင်နိုင်ပါငင်းကြေးလုပ်ငန်းစဉ်ရှင်းနှလန်းတို့ပြီးနောက်တလန်းဆုတ်သွားရဲဆိုတဲ့ကောင်းစဉ်နဲ့ Frontier မြန်မာမှာစောင်းမရှင်ညံလှိုင်းလင်းရေးသားထားတာကိုအရင်ဆုံးပြောပြချင်ပါတယ်ပြီးခဲ့တဲ့ February 13ရက်နေ့ဗိုလ်ချုပ်အောင်ဆန်းရဲ့103နှစ်ပြည့်မွေးနေ့တုန်းကလက်နက်ကိုင်အဖွဲ့နှစ်ခုဖြစ်တဲ့မွန်ပြည်သက်ပါတီနဲ့လာဟုဒီမိုကရက်တစ်အစည်းအရုံးတို့တနိုင်ငံလုံးအပြစ်ခတ်ရက်စဲရေးစာချုပ် NCA မှာပါဝင်လက်မှတ်ရေးထိုးခဲ့တာကိုမြန်မာငင်းကြေးရေးလုပ်ငန်းစဉ်ရဲ့တိုးတက်မှုဖြစ်တယ်လို့ဆောင်းမရှင်ကဆိုပါတယ်။ဒီနှစ်ဘွဲ့ဟာ NLD အစိုးရလက်ထက် NCA စာချုပ်မှာပထမဆုံးပါဝင်လက်မှတ်ထိုးတဲ့အဖွဲ့နှစ်ဖွဲ့ဖြစ်တာကြောင့်တိုးတက်မှုလို့သူကသုံးသပ်တာပါ။မြန်မာနိုင်ငံဟာလွတ်လပ်ရေးရပြီးနောက်ပိုင်းကလေးကလက်နက်ကင်ပဋိပက္ခတွေဖြစ်နေတဲ့အတွက်ဖွံ့ဖြိုးတိုးတက်မှုနောက်ကျနေရတာကြောင့်ထာဝရငင်းကြေးရရနိုင်မဲ့အခွင့်အလန်းကိုလက်လွတ်ဖို့မသင့်ဘူးလို့ဒေါက်ဆန်းစုကြည်ကလက်မှတ်ထိုးပွဲမှာပြောခဲ့တာကိုလည်းဖော်ပြထားပါတယ်။နှစ်ပေါင်း60 90လောက်ဖြစ်နေတဲ့လက်နက်ကိုင်ပဋိပက္ခတွေအဆုံးသတ်စေဖို့ NCA စာချုပ်ကသာအာမခံနိုင်မှာဖြစ်တယ်လို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ပြောတာကိုလည်းကိုးကားထားပါတယ်NCA စာချုပ်ထဲမှာလက်မှတ်ထိုးဖို့သဘောမတူနိုင်သေးတဲ့အဖွဲ့တွေရှိနေသေးချိန်မှာသူတို့အခုလိုလက်မှတ်ထိုးခဲ့တာဟာဒီအဖွဲ့တွေကိုတစ္ဆာဖောက်တာမဟုတ်ဘူးလို့လည်းမွန်ပြည်သက်ပါတီဥက္ကဋ္ဌနိုင်ထောင်းမွန်ကပြောခဲ့ပါတယ်။အခုလို NCA လက်မှတ်ထိုးတဲ့အဖွဲ့တွေမှာအဖွဲ့အသစ်နှစ်ခုပါဝင်လာပေမဲ့လက်မှတ်ထိုးနိုင်တယ်လို့အစိုးပိုင်းကကြေညာထားတဲ့ရခိုင်ပြည်အမျိုးသားကောင်စီကနောက်ဆုံးအချိန်ကြာမှလက်မှတ်မထိုးတော့ဘူးလို့ဆုံးဖြတ်ခဲ့ပါတယ်။ဒါကြောင့် NCA မှာအဖွဲ့အသစ်နှစ်ခုတိုးတာဟာရှေ့တိုးခြေလှမ်းဖြစ်ခဲ့ပေမဲ့ရခိုင်ပြည်အမျိုးသားကောင်စီကပါဝင်လက်မှတ်မထိုးတဲ့ကိစ္စနဲ့လက်မှတ်ထိုးထားပြီးသားအဖွဲ့တွေတက်တည်ဖြစ်မပါဝင်နိုင်တာကငင်းချင်ရေးလုပ်ငန်းစဉ်အတွက်ထိခိုက်စေခဲ့တယ်လို့ဆောင်းမရှင်ကထောက်ပြထားပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကတော့ငင်းချင်ရေးလုပ်ငန်းစဉ်စိတ်ခေါ်မှုတွေကိုကြော်လွှားနိုင်လိမ့်မယ်လို့ယုံကြည်ကြောင်း February 13ရက်နေ့ကလက်မှတ်ရေးထိုးပွဲမှာပြောကြားခဲ့တာနဲ့ Frontier မြန်မာရဲ့ဆောင်းမကိုအဆုံးသတ်ထားပါတယ်ရှင်။ဒုတိယဆောင်းမအဖြစ်ရိုဟင်ဂျာတွေကိုတိုက်ခိုက်နေပေမဲ့မြန်မာစစ်တပ်ကို Australia ကဆက်လက်လေ့ကျင့်ပေးသွားမယ်ဆိုတဲ့ကောင်းစဉ်နဲ့ Asia Correspondent မှာရေးသားထားတာကိုကောက်နှုတ်တင်ပြလိုပါတယ်။ဩစတြေးလျနိုင်ငံကာကွယ်ရေးဌာနက2018ခုနှစ်အတွင်းမြန်မာစစ်တပ်ကိုလေ့ကျင့်ပေးမယ့်အစီအစဉ်အတွက်အမေရိကန်ဒေါ်လာ3သိန်း3ဆွဲသွားဖို့အစီအစဉ်နေပါတယ်။ဒါဟာမြန်မာစစ်တပ်ကိုအင်္ဂလိပ်စာလေ့ကျင့်သင်ကြားပေးရေးအတွက်အသုံးပြုမှာဖြစ်ပါတယ်။ဒါ့အပြင်ဩစတြေးလျနဲ့ထိုင်းနိုင်ငံတို့ပူးတွဲကမကထပြုလုပ်မဲ့ PRAP ဂျာဘီရူစီရေးလေ့ကျင့်မှုမှာလည်းမြန်မာစစ်တပ်ကိုထည့်သွင်းသွားမယ်လို့ဆိုပါတယ်။
တမတော်လို့ခေါ်တဲ့မြန်မာစစ်တပ်ဟာနယ်မြေရှင်းလင်းရေးဆိုတဲ့လှုပ်ရှားမှုမှာရခိုင်ပြည်နယ်ကရိုဟင်ဂျာတွေပေါ်အက်သနစ်ကလင်းစင်လူမျိုးစုလိုက်ရှင်းလင်းဖယ်ရှားမှုနဲ့ဂျီနိုဆိုက်လို့ခေါ်တဲ့လူမျိုးတုံးတပ်ဖြတ်မှုတွေလုပ်ခဲ့တယ်လို့ဆွဆွဲခံထားရတာဖြစ်ပါတယ်ဒီလိုအချိန်မှာကျန်နိုင်ငံတွေကမြန်မာစစ်တပ်နဲ့အဆက်အသွယ်ဖြတ်နေကြပြီမဲ့ဩစတြေးလျကတော့အသင့်အ
Sasu, Kese Yiri, Dre, Taka Ninjay, Tente Mune, Inglisa, Ninjayi, Dre, Select Kuni, Taupan, Bidwa Melu, Australia, Gagwe, Tanaga Sunivare, Dilo, Titwe, Sangye, Chiapin, Demirogu, Kimmi, Professional Army, Gagwe, in Azu, Taku, Tilazibi, Nanganaga, Lumu Sanae, Ubrigu, Line Nazibu, Dre, Jira Pidelule Suare. Australia Nangaha, Nemanet Titre Sasamuja, a Yendongale, Luque Ye Puerie, Wipamugu, Kangayaraba. AI call Nangaga Lunye Chandagui, a Puerji, a Dieta da Upitu, Tirana, Hassanga, Nemanangango, Lennet, Dessin, Pijinha, Rohinja Ripo, a Jampamugu, Kunia, Yau de Lu, Biojao, Yeta Tavarishi. Did the bet to it now so Timjajine, Samagaro, Boda Badawini, a Jampalareka. Bajao, Genoro and Oja de Lesure Gausine, The New York Times, the Dinsama, Dan Anulne, Alicia Tanaru Pudue Yita Taraba, Mita Tayame, The Na Jina Yame, Quilu Yame, Sare Chedriga, Bada Yerima, a Sin La Apin, Shinide Chedriba, Dabi Mele, Bada Isaya, Jem Pamuri, Pilare Camaro, Leila do the Chu Dre, the Ant O Pisibare. Boda Bada Amyazu Shire Nyamabima Bada Yesanya a Jan Pamuri Shilaro a to the pin Boda Bada Yahan Dangarine a Jan Pamuri Sesalari Kamale Dodom Yamya Dad or Pijayabare Boda Bada Winisura a Jempe Yeset Darigu Santi Yamam Hopula Da Unet U Mita Tayamam Hopula Sure Migunile Bola Bare Lu Yida Taragu Gang no Dimbiala Yavareshi Jishu Abi Jare Dwe Jizu to Dimare ကျွန်တော်ရဲ့ဗီအေရဲ့ရုပ်သံစပိုင်းဆိုင်ရာချွေးနှောင်းရဲ့တော်လေးတောင်းမှတ်ပါတယ်ရှင်အခုတော့ဒီနေ့အတွက်သတင်းကြေကြေကိုတင်ဆက်ပေးပါမယ်မြောက်ကိုရီးယားရဲ့နျူကလ িয়ার ရှိတွေကိုရှင်းလင်းတင်ပြဖို့ဝါရှင်တန်ဒီစီကိုရောက်နေတဲ့တောင်ကိုရီးယားမြို့သားနိုင်ငံရဲ့ဌာနအကြီးအကဲချုံအူယုံကမင်းနေနှောင်းမိုင်းတို့ကကြီးညာခဲ့ပါတယ်။ဒီခိုင်ပြည်နယ်ကတကြောပြန်ပြစ်ခါတွေတွင်ရိုဟင်ဂျာတွေပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေအတွက်နိုင်ငံတကာရာဇဝတ်ပြစ်မှုဆိုင်ရာခုံရုံး ICC ကိုတောင်ဆိုဖို့နဲ့ထွေထွေညီလာခံကိုတောင်းဆိုပို့နဲ့ထွေထွေညီလာခံအနေနဲ့လဲ ဒီနေ့အတွက် VOA TV သတင်းလာစီစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV စီစဉ်လေးကိုနေ့စဉ်ည9:00 တိုင်းမှာစီစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့စီစဉ်တင်ပြောင်းရည်ထည်တဲ့ကြည့်ကြည့်ထပ်မံထုတ်လွှင့်ပေးနေပါတယ်။ VOA TV သတင်းလာစီစဉ်ကိုကြည့်ရှုခဲ့ရတဲ့ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။